နေ့ရက်အစဉ်ဘုရားသခင်နှင့်တွေ့ထိခံစားခြင်းဖေဖော်ဝါရီလ9ရက်ဘုရားသခင်နှင့်တွေ့ဆုံခြင်းသို့တော်လည်းထား၍မတ်တက်နေလော့တင်သည်ယခုမြင်ရသောအကြောင်းအရာတို့နှင့်နောက်မှငါသည်တင့်အားထင်ရှားလက်တန်သောအကြောင်းအရာတို့မှအမှုဆောင်ရသောသူတည်တည်ခံသောသူအရာ၌တင့်ကိုခံထားစေခြင်းကငါသည်တင့်အားထင်ရှား၏တမန်တော်ကျမ်းအခန်းကြီး26အငယ်16-18ဘုရားသခင်နှင့်အတူအလုပ်လုပ်ရန်သင်မစတင်မီကြာမြင့်လှသောအချိန်ကလေးကပြင်ဘုရားသခင်သည်သင်၏အသက်တာနှင့်အလုပ်လုပ်နေခဲ့ပါသည်အချိန်မစတင်မီကပြင်ဘုရားသခင်သည်သင်ကိုတည်ခဲ့ပြီးသင်ဘဝအတွက်သူဘာလုပ်ပေးခြင်းသည်ကိုသူတည်ခဲ့ပါသည်ယေရမိအခန်းကြီး1အငယ်5 136မြောက်သောစာလံအပိတ်ငယ်73တမန်တော်ပေါလု၏ပြောင်းလဲခြင်းမတိုင်မီကဓမ္မသစ်သွားရာလမ်းပေါ်၌ယေရှုသည်ပေါလုကိုတည်ခဲ၍သူ့အတွက်တရားတော်ဝင်တစ်ခုကိုပေးရန်ရှိသည်သို့တော်လည်းပေါလု၏ပြုတ်ပြင်ပြောင်းလဲခြင်းပြီးသည့်နောက်မှသာဤတော်ဝင်ကိုယေရှုသည်ဖော်ပြခဲ့ပါသည်ပေါလုသည်စိတ်ရင်းမှန်နှင့်ဘုရားသခင်အမှုတော်ကိုကြိုးစားဆောင်ရွက်ရာတွင်သူသည်အမှန်တကယ်ပင်ခရစ်ယာန်များကိုစန့်ကျင်၍တိုက်ခတ်ရန်ပေါလုသည်အလွန်လမ်းလွဲခဲ့ပါသည်ပေါလုအတွက်သူဘာဖြစ်စေခြင်းဒီကိုဘုရားသခင်သည်သိတော်လဲပေါလုကသူ့ကိုအာယုံစိုက်ပြီးသခင်အဖြစ်သူ့ကိုလက်ခံသည့်အချိန်အထိပေါလုအားသူ့အလိုတော်ကိုဖော်ပြရန်ဘုရားသခင်သည်စောင့်နေခဲ့ပါသည်ကျွန်ုပ်တို့သခင်သည်သူ့အတွက်ကျွန်ုပ်တို့ပြည့်မြောက်အောင်ဆောင်ရွက်လိုသောအရာများကိုရှာဖွေတွေ့ရှိရန်ကျွန်ုပ်တို့ထံသူတူလာခြင်းမဟုတ်ပါသူ၏လှုပ်ဆောင်မှုကိုဖော်ပြရန်နှင့်သူအမှုတော်၌ကျွန်ုပ်တို့ပါဝင်ထမ်းဆောင်ဖို့ခေါ်ဖိရန်အလိုငှာဘုရားသခင်သည်ကျွန်ုပ်တို့ကိုတွေ့ဆုံပါသည်ဖော်ပြတာခဲ့ပြီးသည့်ဘုရားသခင်၏လှူဆောင်ချက်များနှင့်ကျွန်ုပ်တို့ကိုလှည့်လျောငြိထွေးဖြစ်အောင်လှူဆောင်ရန်ဘုရားသခင်နှင့်တွေ့ဆုံခြင်းတစ်ခုကိုကျွန်ုပ်တို့လိုအပ်ကြပါသည်ဘုရားသခင်သည်ထိုနှင့်အတွက်ကျွန်ုပ်တို့အားနှွေထွေးတော်ဝတ်ပြုခြင်းအကြံကိုပေးယုံများဖြင့်ကျွန်ုပ်တို့နှင့်မိသည့်အခါမျှမဆက်သွယ်ပါကျွန်ုပ်တို့ကျမ်းစာတိပညာတူပွားရန်အတွက်သာဘုရားသခင်သည်ကျွန်ုပ်တို့ကိုမိသည့်အခါများစကားမပြောပါကျွန်ုပ်တို့ကိုထုတ်ဖော်ပြတာရန်ထိုအရာများထက်သာ၍အရေးပါသောအရာများသည်ဘုရားသခင်၌ရှိပါသည်သူဘာလုပ်နေသည်ကိုဘုရားသခင်ကကျွန်ုပ်တို့ကိုဖော်ပြပေးသောအခါသူလုပ်နေသောအလုပ်တွင်သူနှင့်ပူးပေါင်းလှူဆောင်ရန်ကျွန်ုပ်တို့ကိုသူခေါ်ဖိတ်ပါသည်ယနေ့သင်သည်ဘုရားသခင်နှင့်တွေ့ဆုံရန်အစဉ်သင်ပြင်ဆင်ထားပြီလားပေါလုကသခင်အကျွန်ုပ်ဘာလုပ်ရမည်နည်းဟုမေးတကယ်သူကျွန်ုပ်တို့မေးရန်အစဉ်သင်မရှိသေးခင်ဘုရားသခင်အထံတော်မှအတန်တော်ကိုကြားရရန်မရှာဖွေကြပါနှင့်